ဇလန်အစမှာပဲ driver ကကုမ္ပဏီကိုသွားမှလာလို့မေးတဲ့အခါအဖိုးအိုကကုမ္ပဏီသွားမယ်စားလူရွံစီကိုပဲသွားမယ်လို့အမိန့်ပေးလိုက်ပါတယ်ခဏကြာဖိုးအိုကလူရွံရဲ့စာကြည့်ခန်းထဲမှာထိုင်ဆောင်နေပါတယ်ခဏကြာမှာတော့စာကြည့်ခန်းထဲကိုလူရွံရောက်ရှိလာခဲ့ပြီးတင်းငင်းစွာနဲ့ဝင်ထိုင်လိုက်ပါတယ်အဖိုးအိုကငါသားလေးကငယ်သေးလို့စီကံမသိတာပါအဖေတယောက်အနေနဲ့ငါသူ့ကိုယ်စားတောင်းပန်ပါတယ်လို့စတင်ပြောဆိုလိုက်ပါတယ်အဲ့ဒီနောက်အဖိုးအိုကစာချုပ်တက်တာကိုဖွင့်ပြပြီးအရှိပိုင်း project ရဲ့အမျက်သုံးပုံတစ်ပုံနဲ့စုအိမ်တော်ရဲ့ဆုံးရှုံးမှုတွေကိုပြီးလျော်ပါမယ်လို့ကမ်းလှမ်းလိုက်ပါတယ်ဒါပေမဲ့လူရွံကဒါနဲ့တင်မလုံလောက်ဘူးလို့ပြက်ပြက်တသားညင်းပယ်လိုက်ပါတယ်အဖိုးအိုကကုမ္ပဏီသားပျက်စီးသွားရင်ဝန်ထမ်းတောင်းတဲ့ချီဒုက္ခရောက်ကုန်မယ်မင်းကလမ်းပိတ်မှလာလို့ဒေါသတကြီးမေးလိုက်ပါတယ်လူရွံကလက်ဖက်ရည်ခွက်ကိုကိုင်ရင်ခမားသားစုအိမ်တော်ကိုအတင်းအဓမ္မမင်္ဂလာဆောင်ဖို့ဖိအားပေးတော့ကရောအကြောင်းပြန်လန်းခြံခဲ့လို့လားလို့ပြန်လဲစိန်ခေါ်လိုက်ပါတယ်ပထမချက်စုအိမ်တော်စီကယူသွားတာအကုန်ပြန်ပေးရမယ်ပြီးတော့လူထုကိုတရားဝင်တောင်းပန်ရမယ်လို့လူရွံကအမိန့်ပေးလိုက်ပါတယ်အဖိုးအိုကဒုတိယအချက်ရောဘာလဲလို့မေးလိုက်ပေမဲ့လူရွံကဒုတိယအချက်မရှိဘူးဒီနေ့အတွင်းအကြောင်းပြန်ပါလို့ပြောပြီးအခန်းထဲကနေထွက်ခွာသွားပါတော့တယ်အခန်းထဲမှာကြံခဲ့တဲ့အဖိုးအိုတယောက်လူရွံရဲ့စွမ်းအားနဲ့တက်သားမှုကိုကြည့်ပြီးအံ့အားသင့်ကစိတ်ပြတ်သွားခဲ့ရပါတယ်ဇလန်ရဲ့အထုပ်အထိပ်ပိုင်းတွေကိုဆက်လက်ကြည့်ရှုဖို့ follow လုပ်ထားကြအောင်နော်